တန်းရွယ်ဟာ80နီးပါးရှိလာပြီဖြစ်တဲ့အတွက်ကြောင့်သတိလက်လွတ်မှုတွေမကြာခဏဖြစ်နေတဲ့အမေရိကန်သမားဂျိုးဘိုင်ဒန်ဟာအခုလည်းစကားတစ်ခုမှားပြောပြန်ပြီဖြစ်ပါတယ်။ဒါကတခြားမဟုတ်ပါဘူး။အီရတ်စစ်မြေပြင်မှာပူတင်ရှုံးနေနေပြီဆိုပြီးဂျိုးဘိုင်ဒန်ကနိုင်ငံမှားပြောမိတဲ့ပြဿနာပဲဖြစ်ပါတယ်။တတော်လေးကိုရုပ်ဆိုးအကြီးတန်းစေပါတယ်။ဂျိုးဘိုင်ဒန်ဟာအသက်အရွယ်ကြီးနေတာတည်းမှာဝန်ကြီးချုပ်ကိုတမရလိုမှားခေါ်ခြင်းမကြာခဏဒူးမခိုင်လိုချော်လဲခြင်းတွေဖြစ်နေတာပါအခုလည်းပူတင်ကိုဒီလိုမျိုးနိုင်ငံမှားပြောနေပြီဖြစ်ပါတယ်စကားမှားပြီးတော့ဂျိုးဘိုင်ဒန်ကရုရှားသမ္မတပူတင်ဟာအီရတ်စစ်မြေပြင်မှာရှုံးနေနေပြီလို့ပြောသွားပါတယ်ဇွန်လ28ရက်နေ့ကအင်ဖျူရောကနေချီကာဂိုစီတောဘက်ခီးစဉ်တိုင်ငယ်သတင်းတော်တွေနဲ့တွေ့ဆုံချိန်မှာဂျိုးဘိုင်ဒန်ကခုလိုစကားမှားခဲ့တာပါသူကယူကရိန်းစစ်ပွဲမှာပူတင်ချင်းနဲ့မကောင်းကြောင်းပြောခဲ့ပေမဲ့နိုင်ငံမှားပြီးတော့အီရတ်စစ်ပွဲမှာပူတင်ချင်းနဲ့မကောင်းဘူးလို့ပြောသွားတာဖြစ်ပါတယ်သတင်းတော်တွေကရုရှားမှာဖြစ်ခဲ့တဲ့ပုံကံမှုဟာပူတင်ရဲ့ယူကရိန်းကျူးကျော်စစ်ပွဲအစီအမံတွေကိုထိခိုက်စေနိုင်သလားဆိုပြီးဂျိုးဘိုင်ဒန်ကမေးခဲ့တာပါဒီကိစ္စကိုတော့တိကျပြောဖို့ခက်ကြောင်းထေချာတာကပူတင်ဟာအီရတ်စစ်ပွဲမှာရှုံးနေကြုံနေရကြောင်းပြည်တွင်းမှာရောနိုင်ငံတကာမျက်နှာဆောင်မှာပါပူတင်ဟာပယ်ကဖြစ်လာနိုင်ကြောင်းဒါဟာနေတိုဥရောပသမဂ္ဂဂျပန်တို့သမဂ္ဂပဲနိုင်ငံ40လောက်ရဲ့သဘောထားမျိုးဖြစ်နေတယ်လို့ဂျိုးဘိုင်ဒန်ကပြောသွားပါတယ်ဂျိုးဘိုင်ဒန်ဟာ24နှစ်အရွယ်တွင်ဒုတိယမြောက်စကားမှားခဲ့တာလည်းဖြစ်ပါတယ်ဇွန်29ရက်ပိုင်းတော့ကလည်းအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီအင်ဖျူရောကိုလာရောက်တဲ့ခီးစဉ်အကြောင်းရန်ကုန်ဝန်ခန်းတော်တစ်ခုမှာပြောတဲ့အခါနိုင်ငံမှားပြီးတရုတ်ဝန်ကြီးချုပ်နရင်ဒရာမိုဒီလို့ပြောခဲ့ပါတယ်အဲ့ဒီတော့ကသူစကားမှားကိုသူဟာပြန်တရထားမိပြီးသူဆိုလိုတာတရုတ်မဟုတ်ပဲအိန္ဒိယဖြစ်ကြောင်းစကားမှားခြင်းတာဖြစ်ကြောင်းအမှန်မှားတော့တာဖြစ်ကြောင်းဂျိုးဘိုင်ဒန်ကပြန်ပြင်ဆင်ပြောပါလိမ့်အသက်80ရွယ်သမရအတွက်ကတော့လူကြားထဲမှာအခုလိုစကားမှားတာအရင်တုန်းကလည်းဖြစ်မှုပါလိမ့်ဘာဖြစ်လို့လဲဆိုတော့ဗြိတိန်ဝန်ကြီးချုပ်ရီရှိဆူနက်အင်ဖျူရောကိုလာရောက်လည်ပတ်တဲ့အခါမှာလည်းဂျိုးဘိုင်ဒန်ကကြိုးဆိုပါတယ်သမရအကြီးဆိုပြီးစကားမှားပြောခဲ့ပါသေးတယ်သူဟာအမေရိကန်ရဲ့အသက်ကြီးဆုံးသမရဖြစ်ပြီးအေဘီလာတုန်းကရိုက်တာသတင်းထံတော်ဦးဆောင်ပြီးကောက်ယူတဲ့လူမှုအမြင်စစ်တမ်းမှာပါဝင်ဖြစ်ဆိုသူနိုင်ငံသား83ရာခိုင်နှုန်းကတမရရဲ့အသက်အရွယ်နဲ့ပတ်သက်လို့စိုးရင်ကြောင်းဝန်ခံမှတ်ချက်ပေးခဲ့ကြပါတယ်။ဂျိုးဘိုင်ဒန်ကတော့သူ့အသက်အရွယ်နဲ့ပတ်သက်လို့ပြည်သူလူတွေစိုးရင်တော့သိပေမဲ့ဒါဟာစိုးရင်မှုမလို့ကြောင်းသူဟာကျမ်းမာနေစေဖြစ်ပြီးနောက်ထပ်တမရတက်တန်တာဝန်ထမ်းဆောင်ဖို့တော့အဆင်ပြေပဲဆိုပြီးပြောသွားပါသေးတယ်။ရင်းကိုလက်နက်တက်စင်ပေးမှုအစီအစဉ်နဲ့ပတ်သက်ပြီးအမေရိကန်အများစုကထောက်ခံတယ်လို့သိရပါတယ်။အမေရိကန်နိုင်ငံသားအများစုကယူကရိန်းကရုရှားကျူးကျော်မှုကိုခုခံမှုအမေရိကန်ကလက်လက်ထောက်ပံ့ခြင်းကိုထောက်ခံပြီးဒီလိုအကူအညီပေးခြင်းဟာအမေရိကန်နဲ့မဟာမိတ်တွေအကျိုးစီးပွားကိုကာကွယ်ဖို့ဆုံးဖြတ်ချက်ကိုတရုတ်နဲ့အမေရိကန်ရဲ့တခြားပြိုင်ဘက်တွေကိုပြသခြင်းဖြစ်တယ်လို့ယုံကြည်ကြောင်းရတာပို့သတင်းရသိရပါတယ်။အင်္ဂါနေ့ကကောက်ယူတဲ့အဲ့ဒီနေရာကြာစစ်တမ်းမှာယူကရိန်းကိုလက်လက်တက်ဆင်ပေးခြင်းအားထောက်ခံသူရေတွက်ဟာမေလကစစ်တမ်းမှာ46ရာခိုင်နှုန်းသာရှိရကနေတိတိတတတိုးလာပြီးဖြေဆိုသူတွေရဲ့65ရာခိုင်နှုန်းကယူကရိန်းကိုလက်နက်ပေးပို့ခြင်းကိုထောက်ခံကြတာဖြစ်ပါတယ်။အမေရိကန်ကယူကရိန်းကိုလက်နက်ထောက်ခံခြင်းအားဒီမိုကရက်တွေရဲ့87ရာခိုင်နှုန်း၊ရီပက်ဘလီကန်တွေရဲ့56ရာခိုင်နှုန်းနဲ့လွတ်လပ်သူတွေရဲ့59ရာခိုင်နှုန်းကထောက်ခံကြောင်းနောက်ဆုံးစစ်တမ်းရသိရပါတယ်။ဝဂနာအကြီးကဲပရီဂိုဇင်ကယူကရိန်းမှာရုရှားကဝေဝန်ကြီးဌာနရဲ့တိုင်တယ်မှုမှားယွင်းခြင်းအတွက်ပုံကံတယ်လို့ဆိုပြီးနောက်ပိုင်းမှာတော့ပုံကံမှုပြောင်းလဲရုပ်သိမ်းပြီးရပ်ပိုင်းမှာပဲဒီစစ်တမ်းကိုကောက်ယူတာဖြစ်ပါတယ်ဒီစစ်တမ်းရဲ့တွေ့ရှိချက်အရ2014နဲ့လွန်ခဲ့တဲ့16လကပြေဝကျူးကျော်မှုတွင်ရုရှားကတင်ထားတဲ့ဒဏ်မြေတွေပြန်လဲသိမ်းပိုက်ဖို့ယူကရိန်းကိုကူညီဖို့ဘယ်ရောမဆိုလှုပ်ဆောင်မယ်ဆိုတဲ့အမေရိကန်သမားရဲ့မူဝါဒကိုအခိုင်အမာထောက်ခံမှုပေးဖို့ရပါတယ်ဒီအရဟာဘာနေကယူကရိန်းကိစ္စမှာပုံအောဖို့ဆုံးဖြတ်ချက်ကိုတေချာပေါက်အားဖြစ်ပေးလိုက်တာပါလို့ယူကရိန်းဆိုင်ရာအမေရိကန်သံအမကြီးနိုင်ငံတကာငြိမ်းချမ်းရေးအစ်စတီကျူမဝီလျံထေလာကပြောပါတယ်။အောက်လွန်တဲ့ထက်လွတ်တော်ရီပက်ဘလစ်ကန်ခေါင်းဆောင်ပိုင်းကဒီကိစ္စကြောင့်အားတက်လာလိမ့်မယ်လို့တေလာကပြောပါတယ်။လက်ရရင်ရီပက်ဘလစ်ကန်လွတ်တော်ကိုယ်စားလှယ်ချုပ်ကတော့ယူကရိန်းကိုအမေရိကန်စီးရင်ကူညီဆက်ပေးခြင်းကိုစတင်ကြပါတယ်။ရုရှားသမ္မတပူတင်ဟာ2022ဖေဖော်ဝါရီမှာအထူးစစ်စင်ရေးလို့သူခေါ်နေတဲ့ယူကရိန်းကျူးကျော်စစ်ပွဲကိုစတင်ပြီးနောက်ပိုင်းဂျိုးဘိုင်ဒန်ဆိုရဟာဒေါ်လာ40ဘီလီယံကျော်တန်ကြေးရှိတဲ့စစ်လက်နက်တွေယူကရိန်းကိုပေးဖို့အတည်ပြုခဲ့ပါတယ်။တနင်္ဂနွေနေ့မှာအွန်လိုင်းကပြုလုပ်တဲ့ Rider IBSOS စစ်တမ်းမှာ
Democrat Leon and Republican Tawa Shisa Tawu Bawe, Yaya Bidu, the town Joe Sitan Kau Yukabari, Shesu Rea Kunasaya Anoha, Ukraine of Bumi Beijing Ha, Megan Birozuha, Himiro Mohammed Josie Bane, Himiro Gagwan Alestan Nane, Swanye Shijao, Leonet Chapian Medigo, Gabba Jenu Yusajabari, Natanasali Yuka Boydra, Ramio Tuyi, Finding no misura siboy biwa the go tamra jobanga chapya labare. Jobaneha lame natonasale tamra yukawe tamman shin yamuhya dwini. Megan drain piale to dambu no so hare siboy mahabiwa sivudia chapya lagajo. Ejasia drain the boga pobya tabare. Chicago mu Illinois namima zona sessioniga mengo biwa jobanga. Mimi siboy sanya so bujama. Finding no misubi don't hold the go meti twinga jang we can give me. Now, by my idea, so good job to go, delay, titoning, chapia lagaraba. Do you see why Muarari ha chanda, Jawari, Jinni Nunga to the net corporation of Nanego, Minada, Pira Muta, Lula Danza, Akong Lazi Bogobe, Tika, Talos, or Melo, Joba Naga, Shinlin, Yoga Bari. Did Moria Miha, Sesumi Miazwa Chow, America, Lula Danza, show me in science again. See why the Oregon, a chicken, chacha, quite like that. ချမ်းသာတဲ့အလွန်အလွန်နဲ့နွမ်ဘာနဲ့လွားတဲ့ဝိကျေးဥစ္စာပြတ်နှက်ရောက်ရှိစေတဲ့စီးပွားရေးလို့ခေါ်ပါတယ်ဆိုပြီးဂျိုးပန်နိုင်ငံပြောခဲ့ပါတယ်။အမေရိကန်နိုင်ငံရေးကိုလက်ရှိလွှမ်းမိုးနေတော့ဖြစ်တဲ့ရှေးဥစ္စာနဲ့တီအိုရီကိုလည်းသူကပယ်ချခဲ့ပါတယ်။ရီပပ်ဘလီကန်ပါတီမှတမန်ဟောင်းရော်နယ်ရေဂန်လက်ထံ1960ပြည့်လွန်နှစ်တည်းကအကြမ်းတည်းရှော့ချပေးတဲ့အထက်ပါအလားတူစီးပ
ဒီမှာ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 
ngani ma ta wun shi chao a mya bi du yin ni myaw na mu de ko sha cha ya yaw bi pyan san mu anaw sha phit se de twa ta wun shi de lo pyaw ya da phit chao jo ba ne ga thauk pya ba de.